any pinya, YouTube channel and video so like bare. So Ash browser ma VPN ထည့်သွင်းတဲ့နည်းလမ်းလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်သုံးနေတဲ့ browser ကတော့ Edge browser ဖြစ်ပါတယ် Edge browser ပေါ့နော်ဒီနေရာမှာဆိုရင်ဒါဒီ search box မှာ e လို့ရိုက်ထည့်လိုက်လို့ရှိရင်ဒီနေရာမှာMicrosoft Edge လို့ပေါ်လာမှာဖြစ်ပါတယ်အဲ့ခါမှာကျတော့အဲ့ဒီMicrosoft Edge ကိုကလစ်တစ်ချက်နှိပ်လိုက်ပေါ့နော်ဒါဆိုရင်ဒီလိုမျိုးbrowser ကပွင့်လာမှာဖြစ်ပါတယ်browser ပွင့်လာတဲ့အခါမှာကျတော့ကျွန်တော်တို့က Google ထဲကိုဝင်ပေးရမှာဖြစ်ပါတယ် Google မှာရိုက်ထည့်ရမယ့် VPN နာမည်ကတော့ VPN extension ပေါ့နော် VPN extension for Edge ဆိုတဲ့စာသားလေးကိုရိုက်ထည့်ပေးရမှာပေါ့နော်ရိုက်ထည့်လိုက်လို့ရှိရင်ဒီနေရာမှာကျွန်တော်တို့ကဒါဆိုရင်တော့ဒီအောက်မှာပေါ့နော် Microsoft Edge.microsoft.com ပေါ့နော်အဲ့ဒီနေရာမှာဒီအခုမြင်နေရတဲ့စာသားလေးကိုနှိပ်ပေးရမှာဖြစ်ပါတယ် Free VPN for Edge VPN proxy VPN Microsoft Edge Addons ဆိုပြီးတော့ပေါ့နော် Addons အဲ့ဒီစာသားလေးကိုနှိပ်ပေးလိုက်ပါဒီစာသားလေးကိုနှိပ်ပေးလိုက်နှိပ်ပေးလိုက်လို့ရှိရင်ကျွန်တော်တို့ကဒီစာမျက်နှာထဲကိုရောက်တော့မှာပေါ့နော် Microsoft Edge စာမျက်နှာထဲကိုရောက်ရှိတော့မှာဖြစ်ပါတယ်ဒါဆိုရင်အဲ့နေရာကနေပြီးတော့ဒီ get ဆိုတဲ့အပြာရောင်လေးခလုတ်ကိုတစ်ချက်လောက်နှိပ်ပေးရမှာဖြစ်ပါတယ်အဲ့နေရာမှာနောက်ထပ်တစ်ဆင့်အောင်ကြတော့ add extension ဆိုတဲ့ခလုတ်လေးကိုနှိပ်ပေးရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က VPN ကိုမဒေါင်းဘူးဆိုရင်တော့ cancel လုပ်လိုက်ပေါ့နော် VPN ကိုဒေါင်းကျင်တယ်ကိုယ့်ရဲ့ computer ထဲမှာ VPN ခံမယ်ဆိုရင်တော့ကျွန်တော်တို့က add extension ကိုနှိပ်ပေးရမှာဖြစ်ပါတယ် add extension ကိုနှိပ်လိုက်တာနဲ့တပြိုင်နက်ပေါ့နော်ဒီနေရာမှာဒီ download ဆွဲနေတာကိုမြင်ရမှာဖြစ်ပါတယ် download ပြီးတဲ့အထိကိုကျွန်တော်တို့ကစောင့်ပေးလိုက်ပေါ့နော်ဒါဆိုရင်ဒီ download လေးပြီးသွားရဆိုရင်တော့ဒီနေရာလေးမှာပေါ့နော်ပေါ်နေမှာဖြစ်ပါတယ် extension ကဲဒါတော့ download ပြီးသွားပြီပေါ့နော် download ပြီးသွားရဆိုတော့ thank you for installing VPN ဆိုပြီးတော့ပေါ့နော်VPN ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာဒီ VPN software ကိုကျွန်တော်တို့ရဲ့ Microsoft Edge မှာထည့်ပေးလိုက်ပြီဖြစ်ပါတယ်ထည့်ပေးလိုက်တဲ့အခါမှာကျွန်တော်တို့ဒီဘက်မှာရှင်းတဲ့ extension ကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒီမှာ free VPN Edge manage extension ဆိုတာရှိတာပေါ့နော်အဲ့ manage extension ကိုနှိပ်ကြည့်လို့ရှိရင်ကျွန်တော်တို့ကဒီဘက်မှာကျွန်တော်တို့ရဲ့ Microsoft Edge browser မှာပေါ့နော်extension နှစ်ခု on ထားတာကိုတွေ့ရမှာဖြစ်ပါတယ်တခုကတော့ Tubebuddy extension တခုရဲ့အခုကြတော့ VPN for Edge ဆိုတဲ့extension တခုရဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ Microsoft browser မှာအခုဆိုရင် extension နှစ်ခု install လုပ်ထားပြီဖြစ်ပါတယ်ဒီမှာတခု on ထားတာပေါ့နော်ဒါကြတော့နောက်တစ်ခုက Tubebuddy software လေး on ထားတာဖြစ်ပါတယ်ဒါကတော့ Microsoft Edge အသုံးပြုရတဲ့ညီကိုမောင်နှမများအတွက်ပေါ့နော်VPN software ကိုဘယ်လိုထည့်သွင်းရမလဲဆိုတော့သင်ခန်းစာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ပေါ့နော်ဘိုးကျော်ဝင်းနည်းပညာ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ပေးပြီးတော့အားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ